ခြားတဲ့တစ်ချင်းထွက်ရှိခဲ့တဲ့ဦးကျော်နေရာနေပြီးတော့စစ်မောပထမဆုံးတင်ပေးခဲ့တာပါ။အဲ2019မှာပွဲလေးသွားဆိုလိုက်ရလာရဲ့အမှုပညာရေးလေးနဲ့တစ်ချင်းလေးတပုတ်ရရင်တပုတ်ဝဲတကားဇာဇာနော်လေးမှုရပြီးနေတော့တယ်ဇန်နမီကွယ်ငါကိုမောင်းရသူရဲ့ recording လုပ်တဲ့အချိန်မှာပေါ့နော်မျက်ရည်တောင်ဝဲတာပေါ့နော်ဒါအဲ့ဒီတချင်းလေးနဲ့ပဲကိုယ့်ရဲ့ရည်စားဟောင်းကိုပေါ့နော်နှုတ်ဆက်လိုက်တာနောက်ဆုံးနှုတ်ဆက်တဲ့အနေနဲ့မင်္ဂလာပါမောင်လေးရေမကတော့2019တော့မခွဲချီအယ်ဘမ်ထွက်ရှိကြတယ်တေးတန်ရှင်ပိုးဖြူဖြူဖြစ်ပါတယ်ဒီကြားထဲမှာအဲ့ဒီအယ်ဘမ်ထွက်ပြီးကြရပါတော့နော်မာနောက်ထပ်တချင်းအစ်စ်ကလေးတော့အဲနောက်ဆုံးအနေနဲ့တော့ပေါ့နော်အခုအဲဟိုစီကြီးတော့ထပ်မထွက်ဖြစ်တော့ဘူးပါမောင်လေးရဲ့တပုတ်ချင်းစီရကြတော့မအေးဟိုပါပေါ့ channel တွေမှာ music platform တွေမှာတင်ပေးသွားတာရှိပါတယ် legacy မှာလည်းအမရဲ့တချင်းလေးတွေဝင်ပြီးနားထောင်လို့ရပါတယ်တပုတ်ချင်းစီပဲ live မှာတင်ပေးဖြစ်တာပါဘူးမူတာချက်ကိုညော်ရင်ငေးကတပြေးပြေးလွန်တွေရေနိုးထားလားနင်းတည်းတို့ရပါမလားတချင်းမထွက်တာလဲမာနှစ်နှစ်နီးပါးလောက်ရှိပြီဆိုတော့လေအခုတချင်းအစ်စ်လေးတွေထပ်ထွက်ဖို့စူးစမ်းနေပါတယ်အခု၃လပိုင်းထဲမှာလဲမာဟိုတည်ရင်မင်းစီသူရေးပေးထားတယ်သူလဲမာမင်းစီသူနဲ့မာနဲ့ပေါ့နော်ဂျူးအဆောင်ဆိုထားတဲ့မင်းညာရဲ့မင်းခန်ဆိုတဲ့တချင်းလေးထွက်ဖို့ရှိပါတယ်မောင်လေးဂီတလောကတွေကိုစဝင်တဲ့အချိန်တော့မာဟိုတချင်းတွေကို music တွေကိုအတန်နဲ့ live ဖတ်မယ်တချင်းတွေပိုင်းမာမရွေးတက်ဘူးလေတချင်းလာပြတယ်ဆိုလို့ရှိရင်မာတို့က music ကြိုက်တဲ့သူဆိုတော့တချင်းလာပြရင်ကိုအတန်နဲ့ live ဖတ်ဤမ live ဖတ်ဤဆိုတာမာတို့ကဟိုလိုမရွေးတက်ဘူးတချင်းမရွေးတက်ဘူးအခါကျတော့ပြသမြတချင်းသားရောအကုန်လုံးလုတ်လိုက်တာပေါ့နော်ဒါပေမဲ့အဲပထမ CD တုန်းကဒီမခွဲတိအဘန်တော့ကကြတော့အမတခွေလုံးကိုဗန်နဲ့တီးထားတော့အမစိတ်ကြိုက်တဲ့ချင်းလှုပ်ပြီးွားပြီအဲ့ဒါကကြတော့ပေးတဲ့သူနဲ့ယူတဲ့သူဆိုတာကလည်းဒါဟာစတာဖြစ်မှဟိုအဆင်ပြေမှာဆိုတော့လေအမအဲ့ဒီမခွဲတိအဘန်တော့ကတော့အမစိတ်ကြိုက်တဲ့ချင်းတွေကိုအဲဟိုပါပေါ့လုတ်ခဲ့ပြီးွားပြီတော့အဲ့ဒီအဲ့ဒီမှာတော့ RNB ပုံစံနဲ့တချင်း music အမျိုးအစားမျိုးစုံတော့ရှိတယ်ဒါပေမဲ့အမကဘယ်လိုကောင်းလဲဗန်နဲ့တီးထားတာပေါ့နော်တခွေလုံးဗန်နဲ့တီးထားတဲ့ပုံစံလေးလုတ်တယ်ခုနောက်ပိုင်းမှာလူငယ်ပရိသတ်တရား EDM ပုံစံလေးတွေကြိုက်တယ် program လေးနဲ့လုတ်တာသူတို့တွေကကြိုက်တယ်ဆိုတော့ခုနောက်ပိုင်းထွက်တဲ့တချင်းလေးတွေတော့မှဟိုပရိသတ်အစိုက်တချင်းလေးတွေလုတ်ပေးနေပါတယ်လို့အခက်ခဲတွေကတော့တိတ်မရှိပါဘူးအမရဲ့စီနီယာအကိုတွေအမတွေကလည်းလက်တွဲပြီးခေါ်ကြပါတယ်အမကတော့ပထမတော့ဒီအမှုပညာလောကတွေပေါ့နော် model အနေနဲ့စတင်ဝင်ရောက်ခဲ့တာပါ2016တုန်းက Star and Model Agency ကဆရာကျွန်လွန်ရဲ့ဦးစီးမှုနဲ့အမ2016တုန်းကတင်နန်းစင်းတာပါနော် model တင်နန်းစင်းပြီးပြီးချင်းမှာပဲအမကဆရာတွေချိတ်ပြီးတဲ့အလုပ်ကလေးပေါ့အဒီကဟိုကြော်ညာလေးပေါ့ commercial ကြော်ညာလေးတွေအမလက်ခံရိုက်ကူးခဲ့တယ်ဒီစားထဲမှာလည်းအမ YouTube channelအားလွင့်နဲ့အဲမိနစ်20သားပေါ့နော်မိနစ်20သားဇလန်းတူလေးတွေလည်းဈိုက်ကူးခဲ့တယ်အဲအဲ့ဈာရဲအမမအဲ MT4 ကထုတ်လင်းပြသမယ်ရင်းနေတာခင်ကြီးဇလန်းတွင်းမှာလဲကိုခန့်တို့ကခေါ်လို့အမအဲ့ဇလန်းတွင်းမှာလဲအဲចောင်းသူလေး1986ကចောင်းသူလေးကာရိုက်တာမျိုးနဲ့လဲဝင်ရောက်ဈိုက်ကူးထားပါတယ်ပေါ့နော်ဒါကရင်းစားခင်ကြီးစလန်တွေစီဇန်2မှာပေါ့နော်အဲ့လေးလေရိုက်ထားရှိရဲ့ဂီတလောကတွေကိုဘယ်လိုဝင်ပြလဲဆိုတော့အဲဆရာတွေကပေါ့တမီးတဲ့ဟိုတမီးကပေါ့နော်ဟိုတချင်းလေးလဲစုတ်တက်တယ်ဆိုတော့တချင်းလေးတွေစုတ်ကြည့်ပါလားဆိုဆရာတွေကတချင်းနေဒီမန္တလေးอ่ะပေါ့နော်ဒရိုက်တာမန္တလေးသားသူရာကနေပြီးတော့အဲတချင်းဆိုရင်တမီးနဲ့ဆိုပို့ပြီးတော့အဆင်ပြေနိုင်တယ်ပို့အောင်မြင်နိုင်တယ်တမီးကအတန်လေးလဲကောင်းတယ်တချင်းလဲစုတ်တက်တယ်ဆိုတော့ချင်းလေးစုတ်ကြည့်ပါလားဆိုတော့ဆရာရဲ့မိတ်ဆက်ပေးမှုနဲ့မန္တလေးကကိုခေးကိုရေးပေးထားတဲ့တချင်းလေးတွေနောက်တေးရေးတဟအောင်လို့ရေးပေးထားတဲ့တချင်းလေးကိုစတင်ဆိုရနေပြီးတော့ဒီဂီတလောကတွေကိုစတင်ဝင်ရောက်ခဲ့တာပါအမှုပညာတက်တန်းကတော့2019ရက2016နှစ်ကုန်လုံးอ่ะဗောနော်ဒီဟာအဲ2016ဒီဇင်ဘာတုန်းက Happy New Year တော့อ่ะဗောနော်အဲ့ဒီစင်မောပထမဆုံးစတက်ခဲ့တာဗောမမရရတော့အဲ့ဒါခြားတိတ်ဥကြုံနေဟိုခြားတိတ်သင်းထွက်ရှိထားတယ်ဥကြုံနေကနေစင်မောတင်ပေးခဲ့တာဗောနော်ဒါဆရာတွေပါပဲကိုယ့်ရဲ့ဒီကနေပြီးတော့လဲဥကြုံနေတို့လည်းကာရဝပြူပါတယ်ဆရာသမားတွေအားလုံးဗောနော်စင်မောကိုဟိုခြားတိတ်သင်းထွက်ရှိခဲ့တဲ့ဥကြုံနေကနေပြီးတော့စင်မောပထမဆုံးတင်ပေးခဲ့တာပါအဲ2019မှာပွဲလေးသွားဆိုလိုက်ရလာရဲ့အမှုပညာရေးလေးနဲ့တချင်းလေးတပုတ်ရရင်တပုတ်ဝဲတခါတချင်းလေးရလာပြီဆိုလို့ရှိရင် recording လေးလုပ်မီဇင်လေးတခါဆွဲအဲ့လိုနဲ့ဖြစ်ချင်းတချင်းလေးတွေစုရနေတချင်းကလည်းတခွေစာ album တခွေစာဖြစ်လာရဲ့ဆိုတော့ CD လေးတခွေထွက်လိုက်တယ်ပေါ့နော်ဒါကတော့ကိုယ့်ရဲ့ image တခုကိုတည်ဆောက်တဲ့အနေနဲ့ CD လေးတခွေထွက်လိုက်တယ်နောက်ပိုင်းမှာတော့အဲအကြောင်းမျိုးကြောင့်ပေါ့နော်အဲ
ပရိသတ်နဲ့နည်းနည်းကင်းကွာခဲ့ရတယ်အခုတော့ဒီအခုထွက်မဲ့တချင်းလေးရလဲလှုပ်ထားတာကြာပါပြီတနေ့နီပါလောက်ရှိပြီအခုမှပဲထွက်ဖြစ်တာပါမောင်လေးမင်းစီသူရေးပေးထားတာပါအခုဂီတတက်တန်းဆိုလို့ရှင်တော့ဖြတ်မြအပြင်2019ရာဆိုရင်အခုဆိုတော့2023ဆိုတော့ဟိုပါပေါ့9နှစ်နီပါလောက်တော့ရှိပြီပေါ့နော်9နှစ်ဝင်းကျင်လောက်ရှိပြီမင်းတော့မဟုတ်သူဆိုတဲ့တချင်းလေးပါပဲအဲ့တချင်းလေးကလည်းဟိုကျွေတချင်းနဲ့ပောက်ခဲ့တယ်လေတေးရီမောင်လေးမင်းစီသူရေးပေးတာပါအဲ့တချင်းလေးကတော့ music video လည်းဆိုင်ထားပါတယ်တရုတ်ဆောင်ထိုင်အောင်ဆိုင်နေလေဟိုတွဲဖက်တရုတ်ဆောင်ထားတယ်မင်းတော့မဟုတ်သူဆိုတဲ့တချင်းလေးတော့ပရိသတ်ကအဲ့ဒါဟိုပိုးဖြူဖြူနဲ့မင်းတော့မဟုတ်သူနဲ့ဆိုရင်တော့တွဲပြီးတော့တီးကြမှာပါဒါလူငယ်ပရိသတ်မိန်းကလေးပရိသတ်အခိုင်အမာရရှိခဲ့တဲ့တချင်းလေးပါပေါ့နော်လေအတဲ့ကတဲ့ချင်းလေးပေါ့အဲ့တချင်းလေးကကြတော့မောင်လေးမင်းစီသူကိုလေကိုယ့်ရဲ့ story ကိုယ့်ရဲ့ eh နဲ့ကိုယ့်ရဲ့အတဲ့ကွက်ဇလန်လေးကို story တန်းလေးပေးပြီးတော့တေးရီကိုပေါ့နော်မောင်လေးရဲ့အမတော့ဒီတချင်းလေးနဲ့မရဲ့ eh ကိုနှုတ်ဆက်ချင်တယ် music ကတော့အမအတန်နဲ့လိုက်ပတ်မယ် music မျိုးစာမောင်လေးရေးပေးပါဆိုပြီးတော့ story အတန်းလေးကိုကရေးပေးလိုက်တာပေါ့အဲ့ဒါလေးနဲ့ကိုကဒီရင်ဘတ်ကြီးနဲ့ခန်းစားပြီးဒီဆိုပေးခဲ့တော့ဒါမင်းကလေးအတဲ့ကွက်နေတဲ့လူငယ်မိန်းကလေးပရိသတ်နဲ့ဇင်ဘတ်ချင်းထပ်တူကြားခဲ့တဲ့ချင်းလေးပေါ့နော်အဲတချို့ကလည်းတောင်မျိုးမျိုးပေါ့နော်ဒီကိစ္စတွေဟိုပြဿနာတွေနဲ့ဖြစ်နေတဲ့အခါကျတော့တချို့ကလည်းမသိလိုက်ဟိုဟိုတချို့ကတော့လေဒီချင်းလေးကိုတော့သိလိုက်ပါတယ်ပေါ့နော်ဟိုဒီချင်းလေးကလိုင်းမုံတစ်ဘက်ပဲရောက်လိုက်တာဟုတ get it ချိန်ရဆိုရင်2နှစ်လောက်ရှိပြီမောင်လေးရဲ့2020လောက်ကပေါ့2020လောက်ကထွက်ထားပါအဲ့တချင်းလေးရလေနောက်ဆုံးထွက်ထားတာ recording လုပ်တဲ့အချိန်မှာပေါ့နော်မျက်ရည်တောင်ဝဲတာပေါ့နော်ဒါအဲ့တချင်းလေးနဲ့ပဲကိုယ့်ရဲ့ရီစာဟောင်းကိုပေါ့နော်နှုတ်ဆက်လိုက်တာနောက်ဆုံးနှုတ်ဆက်တဲ့အနေနဲ့အပီးသက်နှုတ်ဆက်လမ်းခွဲပြီးတော့ဒီတချင်းလေးကိုခန်းစားပြီးတော့ဒီဆိုခဲ့တာပါရင်ဘတ်ကြီးနဲ့ခန်းစားပြီးတော့ကိုယ့်ရဲ့ဒီကိုယ့်ရဲ့ love story လေးကိုပေါ့တို့ရအကျန်းလေးကိုတေးရီကိုပုံဖော်ခိုင်းနေတာပေါ့တေးရီမောင်လေးမင်းစီသူကလည်းကိုရိုင်းမဲ့သူနားလေတကြွတဲ့အမှုပညာဘက်ကနေပြီးတော့မတန်နယ်လိုက်မဲ့တချင်းလေးကိုပေါ့နော်နောက်ကွယ်ကနေပြီးတော့သူပန်ဖို့ပုံဖော်ပေးခဲ့တာပေါ့အဲ့ဒါရင်ဘတ်ကြီးနဲ့ရင်းပြီးတော့ဆိုခဲ့တာဆိုတော့မျက်ရည်တွေပါရွေးဝဲပလဲတွေပါရခခဲ့တာပေါ့စတူဒီယိုကနေမှာအဲ့ဒါတော့အမှတ်တရပါပဲကိုကတော့သူလဲသူ့ဘွားနဲ့သူဖြစ်နေပြီဆိုတော့လေကိုလည်းနေသားကြနေပါပြီကိုလည်းသူလည်းဘွားတက်มาပျော်နေပြီဆိုတော့လေကိုလည်းကို့ဘွားလေးနဲ့ကိုနေသားကြနေပါပြီကို့အလုပ်လေးနဲ့ကို့ဝါသနာပါတဲ့အလုပ်လေးနဲ့ဖြတ်တန်းညာဆိုတော့လေကိုလည်းကို့ဘွားလေးနဲ့ကိုပျော်နေပါပြီလို့ရှေ့အတင်းငန်းစာတွေပေးခဲ့တဲ့သူတွေအားလုံးကိုလည်းဒီညနေပြီးတော့ကျေးဇူးတင်ပါတယ်အခုကတော့ကိုကိုကြိုက်တဲ့ music တွေနဲ့ကို့ဘွားလေးကိုတီးဆောင်နေပါတယ်